ဟယ်လိုစွန်တူကောဒါက wifi ကိုလာပါဒီနေ့ Java သင်ခန်းစာကိုသင်ကြားပေးပါမယ် Java သင်ခန်းစာကိုသင်ကြားပေးမယ်ဆိုတော့ကျွန်တော်တို့ Java ကုတ်တွေရေးရတော့မယ်ဒါပေမဲ့ကျွန်တော်တို့ရေးမဲ့ Java ကုတ်တွေကိုကွန်ပျူတာနားမလဲကွန်ပျူတာနားလဲတာက machine code တွေကိုနားလဲ machine language ကိုနားလဲ machine code တွေကိုနားလဲအဲတော့ကျွန်တော်တို့ရေးမဲ့ Java ကုတ်တွေကို machine language အဖြစ်ပြောင်းမိမယ် machine code အဖြစ်ပြောင်းမိမယ် GDK ဆိုတဲ့ software ကို download လုပ်အောင်အဲဒီတော့ Firefox ကိုဖွင့်လိုက်ပါ Firefox က Google ကိုသွားပြီးတော့ java ဟုတ် java.sam.com ကိုနှိပ်လိုက်ပါကြည့်ပြီးရှာမယ်ဒါဆိုရင်ဒုတိယတစ်ခု Oracle Technology Network for Java Developer အဲဒီ link ကိုတစ်ချက် click နှိပ်လိုက်ပါအဲဆိုရင်ခဏလေးဆောင်โอเคเกดีเว็บไซต์ก็ยောက်ပြီးเว็บไซต์ก็ကျွန်တော်နည်းနည်းငင်ဝင်ကြည့်ကျင်းလာလို့ဝင်ပြင်ချင်โอเค Oracle เว็บไซต์ก็ยောက်ပြီးยောက်တော့ download ကိုကြည့်မယ်တခြားမထားပါခင်ဗျာ Oracle เว็บไซต์ကိုတော့ဟောင်းပါโอเคအဲ့ကနေပြီးတော့ software download ကနေ top download အဲ့အောက်မှာရှိတဲ့ link တွေကျွန်တော်ကို download လုပ်မှာ java se ကို download လုပ်မှာ java se download လုပ်မှာဖြစ်တဲ့အတွက် java se ဆိုတဲ့ link မှာ click တစ်ချက်နှိပ်ပါခဏဆောင်အောင် git java se download လုပ်မယ် link ကိုရောက်ပြီးရောက်တော့အောက်ကိုဆွဲချလိုက်ရင် java platform standard edition လို့မယ် ADI မှာ edition မျိုးစုံရှိတယ်လို့မတူညီတဲ့ installation နဲ့မတူညီတဲ့software အလုံးလုံးပုံလို့ရှိတယ်။အဲဒါကျွန်တော်တို့ download လုပ်မှာက java se 7u 17ဆိုတဲ့ဒီတစ်ခုကို download လုပ်မယ်။ download လုပ်ဖို့ link ကိုဒီဘက်မှာပေးထားတယ် download gdk ဒီဘက်တစ်ခုက jre ကျွန်တော်တို့က jre ကိုမလိုဘူး jre က java runtime environment ကျွန်တော်လိုတာ gdk java development kit အဲတော့ gdk download လုပ်မယ်တခြားမှတ်ထားပါ java se 7u 17ကိုရွေးပြီး download လုပ်ရမယ်တခြားတခြား link တွေလည်းရှိတယ်တခြား software system တွေလည်းရှိတယ်အောက်ကိုဆွဲချပါလိမ့်မယ်โอเคကျွန်တော်တို့ယူမှာ java standard edition 7 update ကိုယူမှာဒီတော့ gdk ရဲ့အောက်က download ဆိုတဲ့ button လေးကို click ချက်နှိပ်ပြီးခဏဆောင်မယ် get အဲဆိုရင် download လုပ်မဲ့ဆာမင်ကပြောင်းသွားပြီးအောက်ကိုနည်းနည်းဆွဲချမယ်အဲ့ဒီမှာ java se deployment kit 7u17 တို့ကျွန်တော်တို့ license agreement လောက်ရမယ်ပုံမှန်အားဖြင့်သူမှာ decline license agreement ရဲ့ pattern လေးမှာ check လုပ်ထားတယ်အခုကျွန်တော်တို့က accept license agreement မှာ check လုပ်ပေးရမယ် git ပြီးရင်ကျွန်တော်တို့ download လို့ကျွန်တော်တို့ computer ရဲ့ over system alike download လုပ်ရမှာဖြစ်တဲ့အတွက်ကျွန်တော်တို့ computer ဘာမျိုးစားလဲဆိုတော့သိရမယ် windows ဟိုကျွန်တော်တို့ computer မှာအသုံးပြုတဲ့ operation system ဘာမျိုးစားလဲဆိုတော့သိရမယ်Linux ရှိတယ် Mac OS ရှိတယ် Solaris ရှိတယ် Windows ရှိတယ် Windows သုံးတဲ့လူတွေအတွက်ကတော့ Windows လင်းမှာ download လုပ်ပါဒါပေမဲ့တခုတတိထားမှာ Windows 32 okay 86လား64လားသိရမယ် 64 က 64 bit operation system ဖြစ်ပြီး86ကတော့ 32 bit operation system ဖြစ်တယ်ကြည့်ရကိုယ့်ရဲ့ Windows system အလိုက်download link ကို click တစ်ချက်နှိပ်လိုက်ရင်ခဏဆောင်လိုက်ပါ save file ဆိုတာပေါ်လာမယ် file ကို save ချလိုက်ပါ jdk-7update17-windows.i586.exe executable file save file လုပ်လိုက်မယ်ကျွန်တော်တော့မရှိတော့ဘူးကျွန်တော်ကုန်ပြီမှာရှိပြီးသားမို့လို့ပြီးရင်ကျွန်တော်တို့ desktop ပေါ်ကိုတစ်ချက်ပြတ်သွားမယ်တင်လာတဲ့ file ကိုရှာဖို့ save ထားတဲ့ file ကိုရှာဖို့အတွက်ကျွန်တော် computer မှာတော့ download ကနေရှာရမယ် download လုပ်ထားတဲ့ file ကိုရှာဖို့အတွက် download ရှာလိုက်okay ကျွန်တော် file နေရာပြောင်းလိုက်ပြီနော်မိတ်ဆွေတို့ computer မှာဆိုရင်တော့ java download ပုံမှာသွားပြီးတော့ရှာရမယ်ကျွန်တော် computer မှာတော့လောလောဆယ် detail မှာရွှေ့ထားလိုက်တယ် software jdk's okay jdk 7u17 window-1586 double click နှိပ်ပြီး setting ချလိုက်ပါ
တဲ့ပဲကလစ်နှိပ်ပြီးတော့ကျွန်တော်ဆောင်းလိုက်ဆောင်းလိုက်ရင် Java ကိုစပြီးတော့Oracle America ဆိုတဲ့ကုမ္ပဏီကနေပြီးတော့ Java SE Development Kit ကို install လုပ်မလားဆိုပြီးတော့ကွန်ပျူတာကိုချေဟိုမေးတယ် install လုပ်မလားလို့မေးရမို့ကွန်ပျူတာကိုအပြောင်းလဲနည်းနည်းလုပ်မလားလို့မေးရ yes ဆို yes ဆို no ဆို no okay yes လို့နှိပ်ပြီးတော့ set type setting ချပါပါဒါကတော့လွယ်လို့ကျွန်တော်မပြောတော့ဘူးnext next နဲ့ပဲနှိပ်တခုတည်းထားမှာတော့ဘာမှမပြောင်းလဲ next တွေပဲနှိပ်သွား agree တွေပဲနှိပ်သွားပြောနေတာကပြောင်းလိုက်ရင်ကျွန်တော်တင်ငန်းစာနဲ့တင်တဲ့ပုံစံနဲ့ကွဲသွားမှာဆိုလို့ okay installation လုပ်ပြီးွားရင်ကွန်ပျူတာကိုတွားဖွင့်ပါကွန်ပျူတာကိုဖွင့်ပြီးတော့ C တဲကိုတွားပါပြီးရင် program files ကိုရှာပါအဲဒီကနေပြီးတော့ Java ဆိုတဲ့ file ပေါ်လာမယ် installation လုပ်ပြီးွားရင် Java ဆိုတဲ့ file ဒီနေရာမှာ Java ဆိုတဲ့ file ပေါ်လာမယ် double click နှိပ်လိုက်ပါဒါဆိုရင် JDK 1.7.0.17 ဆိုတဲ့ folder ကိုတွေ့ရမယ်အခုကျွန်တော်တို့ကွန်ပျူတာမှာ JDK install လုပ်ပြီးွားပြီအဲ့မဲ့သူအလုပ်ဖြစ်လားမဖြစ်လားကိုစမ်းဖို့အတွက်လိုရတယ်အဲ့ဒီလိုလိုရတဲ့အတွက် window ကွန်ပျူတာကီးဘုတ်က window key ရဲ့ r ကိုတွဲနှိပ်လိုက်ပါဒါဆိုရင် run ပေါ်လာမယ်အမှ cmd လို့ရိုက်ထည့်လိုက်ပါ cmd ပြီးရင် enter ခေါက်လိုက်ဒါဆိုရင် command prompt ပေါ်လာပြီ command prompt ပေါ်လာရင်ကျွန်တော်တို့ javac Java C လို့ရိုက်ထည့်ပြီး enter ခေါက်ကြည့်ပါ။ဘာမှမဖြစ်ဘာမှအပြောင်းလဲမရှိဘူး။ Java C is not recognized as an internal or external command. Internal command ဖြစ်ကော external command ဖြစ်ကောမမှတ်မိဘူး။ပြောချင်တာကကျွန်တော်တို့ install လုပ်ထားတဲ့ file ကိုကွန်ပျူတာကမတွေ့သေးဘူး။ဒီတော့ကွန်ပျူတာကိုကျွန်တော်တို့ install လုပ်ထားတဲ့ JDK ကိုတွေ့အောင်လမ်းညွှန်မိရမယ်။ဒီလိုလမ်းညွှန်ဖို့အတွက်သိရေးကြည့်ပါတယ်။ဒီလမ်းညွှန်မှုမှရင် Java အလုပ်မှမဟုတ်ပါဘူး။ Java C အလုပ်လုပ်မှမဟုတ်ပါဘူး။ဒီအတွက်ကြောင့်ဒီချာလေးနောက်ထောင်ပြီးကျွန်တော်လုပ်တဲ့အတိုင်း travel light လုပ်ဖို့လိုပါတယ်ခဏဦးဆုံး step button ကိုတစ်ချက်နှိပ် computer ကိုတစ်ချက်နှိပ် computer ပွင့်လာရင် computer ထဲက C ကိုတွားမယ် program file ကိုတွားမယ်အဲဒီကနေပြီးတော့ java ကိုရှာမယ် java ကိုတွေ့ရင် double ဖွင့်လိုက်မယ်ဖွင့်ပြီးရင်ကျွန်တော်ဒီမှာ jdk 1.6 ဆိုတာရှိရမယ်အချိန်မှရှိမှာမဟုတ်ဘူး JDK 1.7 ပဲရှိမယ်အဲ့ဒါကို double click နှိပ်ပြီးပွင့်ပြီးရင်အပေါ်ဆုံးက bin my bone double click နှိပ်ပြီးပွင့်ဒါဆိုရင် application တွေအများကြီးကျလာပြီအဲ့ဒီမှာအပေါ်ဆုံး application ကို right click ထောက်လိုက်ထောက်ပြီးတော့ဘယ် application ကို right click ထောက်ရအဲ့ဒါမဲ့အခုကလွယ်အောင်လို့အပေါ်ဆုံး application ကို right click ထောက်ပြီးရင် property ကို click တစ်ချက်နှိပ်ဒါဆိုရင်Applet viewer property ရဲ့ property ကြာလာပြီသူဆီရနေပြီးတော့ကျွန်တော်တို့က location ကို select လုပ်မယ် location တစ်ခုလုံးကို select လုပ်မယ်တစ်ခုမှမကြံခဲ့သေးပါနဲ့ c colon /program/file/java/jdk1.7.0.17/bin control c လုပ်မယ်ကိုတို့စီလောက်ကြီးကူမယ်ပြီးရင် okay ပြန်နှိပ်မယ်အဲ့ဒါပြီးွားရင်ကျွန်တော်တို့ step button ကိုပြန်နှိပ်ပြီးကွန်ပျူတာကိုပြန်သွားပါ right click ထောက်ပါအဲ့ဒီမှာ property ကို click တစ်ချက်နှိပ်ပါဒါဆိုရင် system window ပေါ်လာမယ်အဲ့ဒီမှာ advanced sharing system ကို click တစ်ချက်နှိပ်ပါခဏလေးဆောင်းရမယ်ဒါဆိုရင် system property ပေါ်လာမယ် system property ပေါ်မှာ tab တွေမျိုးစုံရှိတယ်ကျွန်တော်တို့အဲ့ဒီမှာ advanced tab ကိုရွေးမယ် advanced tab ကိုရွေးပြီး click တစ်ချက်နှိပ်လိုက်ရင်environment variable ဆိုတော့ pattern ကိုတွေ့ရမယ် click တစ်ချက်နှိပ်လိုက်ပါအဲ့ဒီမှာ environment variable window ကျလာပြီဒီထဲမှာ new ဆိုတဲ့ tab ကိုတစ်ချက်နှိပ်ပါဒီနေရာ new ဆိုတဲ့ tab ကိုတစ်ချက်နှိပ်ပြီးတော့ variable name မှာ path ပတ်လို့ရိုက်ထည့်ပါ variable ရဲ့ value မှာဆောင်းဝါး copy ကူးလာတဲ့ link ကိုထည့်ပေးပါပြီးရင် okay နှိပ်လိုက်ပါပြီးရင် okay နှိပ်လိုက်ပါပြီးရင် okay နှိပ်လိုက်ပါအားလုံးပိတ်လိုက်လို့ရပါပြီအခုကျွန်တော်တို့ command prompt ကိုပြန်ဖွင့်ပါမယ်ကွန်ပျူတာက window key နဲ့ r key ကိုတွဲနှိပ်ပါမယ်ပြီးရင် cmd ကိုရိုက်ထည့်လိုက်ပါဒီမှာ java java c ဆိုပြီးတော့ရိုက်ပြီး enter တစ်ချက်ခေါက်လိုက်ပါခဏဆောင်ပါခဏဆောင်ရင် j
ဂျာဗာနဲ့ပတ်သက်တဲ့သတင်းချက်လေးအားလုံးကျွန်တော်တို့ပြပေးလိုက်ပါမယ်။အဆုံးအမတစ်ခေါက်တော့ကျွန်တော်တို့မရဘူး။အခုတစ်ခေါက်ရတယ်ပြောချင်တာကတော့အဆုံးအမကျွန်တော်တို့ကွန်ပျူတာက install လုပ်ထားတဲ့ JDK file ရဲ့တည်နေရာကိုမသိသေးလို့အခုတော့တည်နေရာကိုသိပြီဖြစ်တဲ့အတွက် Java C လို့ရိုက်ထည့်လိုက်တာနဲ့ Java ရဲ့သတင်း JDK ရဲ့သတင်းချက်လေးအားလုံးကိုထောက်ပံ့ပေးတယ်။နောက်သင်ခန်းစာမှာကျွန်တော်တို့ program တေးလေးတိဆောက်ပြီးတော့အဲဒီ program တေးလေးကို run ကြည့်မယ်။ဒီသင်ခန်းစာတော့ဒီလောက်ပါပဲ။ကြပါသင်ခန်းစာတွေကအများကြီးရှိတယ်ဖြည်းဖြည်းချင်းလေ့လာပါအရင်စူးစိုက်မှရမယ်ကြပါသင်ခန်းစာ80အခန်း80ကျော်ကျွန်တော်တင်ပေးမယ်အခြေခံကို intermediate ကိုခန်း40တင်ပေးမယ်ပြီးရင်ကြပါ android development android development တို့ကြပါသုံးပြီး android ကို develop လုပ်တဲ့သင်ခန်းစာ200တင်ပေးမယ်အဲ့ဒါပြီးရင် java game development ကိုအခန်း40လောက်တင်ပေးမယ်စန္ဒတူကိုဒါက Wi-Fi ကိုလာပါဒီကောင်းကြပါစေ